အင်ဒိုနီးရှားနိုင်ငံအရှေ့ပိုင်းကလေရင်ပြတ်ကျမှုမှာအသက်12နှစ်အရွယ်အမျိုးသားငယ်တဦးသာအသက်ရှင်ကျန်ရစ်ခဲ့ပြီး10ဦးသေဆုံးသွားတယ်လို့အာဏာပိုင်တွေကဩဂတ်လ12ရက်နေ့ကပြောပါရယ်ပြတ်ကျသွားတဲ့လေဟာဆွစ်ဇာလန်နိုင်ငံထုတ်ဖီလာဒက်စ်လေရင်ဖြစ်ပြီးဩဂတ်လ17ရက်နေ့ကပါပူဝါပြည်နယ်မှာလေကြောင်းထိန်းချုပ်ရေးစင်တာနဲ့အဆက်အသွယ်ပြတ်သွားခဲ့တာလို့သိရပါရယ်လေရင်ပြတ်ကိုတော့ဩဂတ်လ12ရက်နေ့မနက်ပိုင်းကတက်တော်ထူတဲ့ရာနေရာတစ်ခုမှာပြန်ရှာတွေ့ခဲ့တာဖြစ်ပါရယ်ပါပူဝါစစ်ဖက်ပြောရေးဆိုခွင့်ရလက်ထောက်ဖိုးမှုကြီးတဦးကအလောင်းရှင်လောင်းကိုတွေ့ရပြီးအသက်ရှင်သူတဦးပဲတွေ့ကြောင်းလက်ရှိမှာလေရင်ပြတ်ကျတဲ့အကြောင်းရင်းကိုအတိမပြုနိုင်သေးကြောင်းဒီဖြစ်စဉ်ကိုအမျိုးသားတည်ယူပို့ဆောင်ရေးဆိုင်ရာလုံခြုံရေးကော်မတီကစစ်ဆေးသွားမှာဖြစ်ကြောင်း AFP ကိုပြောခဲ့ပါရယ်၎င်းလေရင်ဟာပုတ်ကလစ်ကလေရင်စင်းလုံးကားကုမ္ပဏီဖြစ်တဲ့ Demonin L အပိုင်းဖြစ်ပြီးလေရင်ပေါ်မှာခီးတဲ့9ဦးနဲ့လေရင်မူတန်း2ဦးလိုက်ပါသွားခဲ့တာဖြစ်ပါရယ်ဒါပြင်ပပူအာပြည်နယ်ဟာတွားရောက်ဖို့ခက်ခဲတဲ့ဒေသဖြစ်တဲ့အတွက်ရှောက်ဖွေကေဆေးရေးအဖွဲ့တွေဟာလေရင်ပြတ်ကျတဲ့နေရာကိုရောက်ဖို့2နာရီကြာလမ်းလျှောက်ခဲ့ရတယ်လို့သိရပါဗျ။အင်ဒိုနီးရှားနိုင်ငံဟာ၎င်းရဲ့ကျွန်းနေစီဆက်သွယ်သွားလာဖို့လေကြောင်းပို့ဆောင်ရေးကိုအတော်လေးအားထားနေရတဲ့နိုင်ငံဖြစ်တယ်လို့လက်တလောနှစ်တွေမှာလည်းဆိုးရွားတဲ့လေရင်ပြတ်ကျမှုတွေဖြစ်ပွားထားတာဖြစ်ပါတယ်။ဥပမာပြရရင်2015ခုနှစ်ဩဂတ်လမှာအင်ဒိုနီးရှားလေကြောင်းလိုင်း3ဂါနာကခီးတဲ့တင်လေရင်တစီရာသီဥတုဆိုးဝါးမှုကြောင့်ပါပူဝါပြည်နယ်မှာပြတ်ကျသွားခဲ့ပြီးလေရင်ပေါ်လိုက်ပါသွားသူ54ဦးစလုံးသေဆုံးခဲ့ရပါတယ်။